မြန်မာနိုင်ငံမှာဒီကနေ့မြန်မာတက်ဂရိတ်1384ခုဒီကနေ့မြန်မာတက်ဂရိတ်2384ခုဒီဇောင်းမုံလပြည့်ကျော်နေ့ရက်ခရစ်တက်ဂရိတ်2027ခုနှစ်နိုဝင်ဘာလ9ရက်ဗုဒ္ဓဦးနေ့ညတရင်တွေကိုကျွန်တော်ကြော်ညွှန်နေဦးနေကျွန်မမန်ဥဝါရောကဖတ်ကြားတင်ပြပေးမှာဖြစ်ပါတယ် မြန်မာပြည်သူတွေပေါ်စစ်တပ်ကအကြမ်းဖက်မှုတွေကနေအကျိုးအမြတ်ရရှိခဲ့တဲ့လက်နက်ပွဲစားကျော်မင်းဦးနဲ့သူ့ရဲ့ကုမ္ပဏီကိုအမေရိကန်ပြည်ထောင်စုကပိတ်ဆို့အရေးယူလိုက်ပါတယ်။ကျော်မင်းထွန်းဟာအာနာမသိငင်ကလေးကအကြမ်းဖက်စစ်တပ်အတွက်လက်နက်တွေတင်သွင်းပေးနေသူဖြစ်တာကြောင့်သူနဲ့သူ့ရဲ့ကုမ္ပဏီ Sky Aviator Company Limited ကိုအမေရိကန်အစိုးရကဒဏ်ခတ်ပိတ်ဆို့ခဲ့တာပါ။ကျော်မင်းဦးဟာအကြမ်းဖက်စစ်တပ်ရဲ့တိုက်ခိုက်ရေးရဟတ်ယာဉ်တွေအဆင့်မြင့်တင်ရမှာဆောင်ရွက်ပေးခဲ့တယ်လို့ နိုင်ငံခြားစစ်အရာရှိတွေမြန်မာနိုင်ငံကိုလာရောက်ဖို့စီစဉ်ပေးခဲ့သူဖြစ်တယ်လို့လည်းအမေရိကန်နိုင်ငံသားဦးဝင်ကြီးဘလင်ကင်ရဲ့ထုတ်ပြန်ချက်မှာဆိုပါရတယ်။မြန်မာမှာဒီမိုကရေစီပြန်ရတဲ့အထိအကြမ်းဖက်စစ်အုပ်စုနဲ့သူတို့ကိုထောက်ခံသူတွေပေါ်တွန်းမြင့်ဖိအားပေးသွားမယ်လို့လည်းအမေရိကန်ဗန်ဒါဦးဝင်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြပါရတယ်။ဒီသတင်းကိုငွေမောင်းတန်သတင်းတောက
ပစ်တဲ့ပြကလို့တည်ဆုံးသွားတဲ့တာဖြစ်သူရဲ့အလောင်းကိုမြင်ပြီးမိခင်မှာတည်ဆုံးသွားခဲ့ကြောင်းသိရပါတယ်။မြင်းချံမျိုးနဲ့ပြရသွားကိုစုံမျိုးနဲ့ဟာဒီနေ့မနေ့ဆော့ဆော့ပိုင်းကတိုက်ပွဲကြောင့်ထပ်ပြီးတိတ်လျှောက်ရကနေရွာပြန်ပြီးနွားလဲကောက်ယူစဉ်စစ်တပ်ကပြကလို့တည်ဆုံးခဲ့ခြင်းဖြစ်ပြီးသူရဲ့အလောင်းကိုမြင်တဲ့မိခင်မှာဒီနေ့ထပ်မံတည်ဆုံးသွားကြောင်းမြင်းချံလူတို
ဒီနေ့ကတော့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 
ီးပေမဲ့မီးလောင်သွားတဲ့အိမ်90လောက်ရှိမယ်လို့မြင်းဆန်တို့တို့လှုပ်ရှားမှုကော်မတီကခန့်မှန်းပါတယ်။လက်ရှိချိန်ထိတရွာလုံးထွက်ပြေးတင်းရှောင်နေရပါတယ်။ဒီသတင်းကိုငွေမောင်းတဲ့သတင်းထောက်နိုင်ကြီးကပေးပို့ထားတာဖြစ်ပါတယ်။တနင်္သာရီတိုင်းဘိတ်တဝဲလမ်းမကြီးတစ်လျှောက်လမ်းလုံးကြုံရေးလုပ်နေတဲ့အကြမ်းဖက်စစ်တပ်ရင်နှန်းကိုကဆယ်ဒိုဖက်ဒရယ်စစ်ကြောင်းကကြားဖြတ်တိုက်ခိုက်ခဲ့ရာစစ်သား2ဦးသေဆုံးခဲ့ကြောင်းထုတ်ပြန်ပါတယ်။နိုဝင်ဘာလ10ရက်နေ့မနက်ပိုင်းကတရချောင်းမြို့နယ်ဗုဒ္ဓတောင်မှာတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးစစ်သား3ဦးလည်းဒဏ်ရာရခဲ့ကြောင်းကဆယ်ဒိုဖက်ဒရယ်စစ်ကြောင်းကထုတ်ပြန်ပါတယ်။အဲ့ဒီတိုက်ခိုက်မှုမှာကဆယ်ဒိုဖက်ဒရယ်စစ်တီတော်တွေထိခိုက်ကြဆုံးမှုတစုံတရာမရှိဘူးလို့ဆိုပါတယ်။အော်တိုဘာ28ရက်နေ့မနက်ပိုင်းကလည်းဘိတ်တဝဲလမ်းမကြီးပေါ်ရှိတရချောင်းမြို့နယ်ဗရောက်ကြီးရွာနဲ့ဗရောက်ငယ်ရွာကြားမှာဘိတ်ဖက်ဥတီမောင်းနှင်လာတဲ့စစ်ရင်တန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သား2ဦးသေဆုံးပြီးဒဏ်ရာရသူများကြောင်းကဆယ်ဒိုဖက်ဒရယ်စစ်ကြောင်းကဆိုပါတယ်။ဒီသတင်းကိုတော့ငွေမောင်းတန်သတင်းတောက်ကိုထက်ကပေးပို့ခဲ့တာပါ။စကိုင်းတိုင်းဒဇယ်မြို့နယ်အတွင်းစစ်အုပ်စုလက်အောက်ခံပြူစောထွေးတွေကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာတည်ဆုံမှုများနိုင်ကြောင်းဒဇယ်ပါကပါကဒီနေ့ထုတ်ပြန်ပါတယ်။နိုဝင်ဘာ10ရက်နေ့ည9နာရီခွဲလောက်ကဒဇယ်နယ်အင်ကုတ်ကားရွာအနောက်ထပ်ကျွန်းပင်တန်းဘက်ထွက်လာတဲ့ပြူစောထွေးတွေကိုဗရီတာမိုင်း3လုံးတွဲနဲ့ပောက်ကွဲတိုက်ခိုက်ခဲ့ရာထိထိမိမိတိုက်ခိုက်နိုင်ခဲ့တာကြောင့်တည်ဆုံမှုများနိုင်ပေမဲ့ညဘက်ဖြစ်နေတာကြောင့်အတိအကျမသိရဘူးလို့ဒဇယ်ပါကပါကထုတ်ပြန်ပါတယ်။နိုဝင်ဘာ10ရက်နေ့မိုးလယ်ပိုင်း2နာရီမိနစ်20လောက်ကလည်းဒဇယ်မြို့နယ်ပေါင်ကရောင်ရင်ငုတ်ပြုံကနေအောင်စွာဘက်ဖြတ်ကူးနေတဲ့အင်အား200ကျော်ပါရှိတဲ့ခမရ361နဲ့369စစ်ကွေးစစ်ကြောင်းကိုဒဇယ်ဘကဘကမိုက်ဆွဲတိုက်ခဲ့ကြရာစစ်သား3ဦးသေဆုံးကြောင်းဒဇယ်ဘကဘကဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုတွေမှာပကပရဲဘော်တွေအထူးကိုက်မရှိခဲ့ပါဘူး။ဒီသတင်းကိုငွေမောင်းဆန်သတင်းထောက်ကိုထိုက်ကပေးပို့ထားတာဖြစ်ပါတယ်။ဖဲခုံမြို့နယ်နန်းဟူရက်ကွက်အတွင်း Non-CDM တွေကအလဲတန်းကြောင်းဖွင့်လှစ်နေတဲ့အပေါ်ဒေသခံတော်လိုင်းအင်အားစုတရက်လုံးကလုံးဝအသိအမှတ်မပြုကြောင်းမိုးပြဲ PDF ကဒီနေ့ထုတ်ပြန်ပါဗျ။ဖဲခုံမြို့နယ်နန်းဟူရက်ကွက်အခြေခံပညာအလဲတန်းကြောင်းရခင်အမကခွနစ်ကြောင်းကို Non-CDM တွေကဥဆောင်ဖွင့်လှစ်နေတဲ့အပေါ်ဖဲခုံမြို့နယ်ပညာရေးဘုတ်အဖွဲ့ကလည်းလုံးဝအသိအမှတ်မပြုသလိုအဲ့ဒီကြောင်းဖွင့်လှစ်ဖို့စီယုံသိမ့်သွင်းခဲ့သူတွေကဖဲခုံမြို့နယ်တော်လိုင်းအင်အားစုတွေရဲ့တက်ဆိုင်ရာတည်ရင်းမှုတွေနဲ့ညှိနှိုင်းထားပြီးဖြစ်ကြောင်းပြည်သူတွေကိုမှားယွင်းစွာသတင်းပေးခဲ့မှုအပေါ်တာဝန်ယူမှုတာဝန်ခံမှုရှိရမှာဖြစ်ကြောင်းလည်းထုတ်ပြန်ထားပါဗျ။
Pidu Gagwe Tapweru in ine, Eri and me alwe tonzamu loyama pawine, se osu bato darigo tamma and deep you season ibi, a ye you dwame lule suware. Yone binyae bokpo in ine, se osu punlede, jauniga, bimiao lame, jaunarigo, dole gala aloma, a dima puma mohope, a muda nino ye soyae, binyae ye chin sese a gay piamune, omien dumiagoda, a dima pu dwame lule suware. Didringo. We mount the rain down, go linga, people tara, piparek mia. Nizin, don't worry, Pinidas, all bait the way beyond Sulama Judicia. Kito Lajin, Lowama Bulo Jabo, below PDF, Vicky and Deitica Topia Mare. Made the Wellama Judicia, Nia and Abdiama, PDM Maha made the Purine, Zabasitado, Nizin, yes, a type way Piparni, look Topian Tavare. Among Gango Poets and Nida, now so much at Dalo, D Lambo Kitriamesoe, Pitti of Tico, Zanzabi Matuara Gaune. Taiboja, pay me nee, Napian lep yellow yare, Siquiriga, throw Tina Loki, the Rico took up ye, Pisilu in Le Cayamabe, Tayin at the Cayamabello, Paymo Gambiani, Pidu Uga Bioare. Now Ted, Zinata Matomati, Zinkala Gandamishi, Bake the Well Lango Matonzabo, below PDFka, Pidurigo Mita Yakambare. Didn't go, we mounted the little 90 people tara preparation.